ဝင်တောင်စားတောင်းဆိုင်မှာ PDF တွေကိုဖမ်းဆီးခဲ့တဲ့သူတွေဆိုပြီးမဆိုင်တဲ့သူတွေရဲ့ပုံတွေပြန်နေပါတယ်။ຫນွေဥတော်လန်ရေးဆိုတဲ့ page ကနေငွေတောင်ကိစ္စပါဝင်သူများဆိုပြီးပုံရှစ်ပုံကိုပြန်လာတာပါ။ဒါကိုမျှဝေသူ6ဟာကျော်နေပြီးမှတ်ချက်တွေမှာလည်းချိန်ဆထားကြပါတယ်။ဒီပုံတွေဟာ2016 18 18ခုနှစ်တွေမှာဆိုင်ကိုလာရောက်စားသုံးသူတွေရဲ့ပုံတွေပါ။ပုံထဲမှာပါတဲ့ရှိမင်းအောင်ကိုဆက်သွဲကြည့်တာမှာတော့ကျွန်တော်မလေးရှားရောက်နေတာကြာပါပြီ2019ကပုံမှာတော်လန်ရေးလုပ်နေသူတွေကိုလေးစားပေးမယ်ခံရခက်ပါတယ်လို့ဆိုပါတယ်အလားတူပဲရှိမင်းအောင်လာမင်းသူရလင်ငါညိုအကောက်တွေကနေသူတို့ပုံဟောင်းတွေကိုတုံးထားတဲ့အကြောင်းနဲ့ဒီကိစ္စနဲ့မဆိုင်တဲ့အကြောင်းအသေးသေးရှင်းလင်းထားပါတယ်မီဒီယာတွေရဲ့ဖော်ပြမှုမှာလည်း PDF ရောဘော်တွေကိုဝိုင်းဖန့်တဲ့သူတွေကဆိုင်ကိုလာရောက်စားသုံးသူမဟုတ်ပဲဆိုင်ဝန်ထမ်းတွေလို့ဖော်ပြထားပါတယ်ဒါကြောင့်ဒီလိုသတင်းတူဖော်ပြမှုဟာတက်ဆိုင်သူတွေအတွက်အနေရကြီးတဲ့အကြောင်းဖော်ပြလိုက်ရပါတယ်ရှင်